Setema tanga lo shamu jipi, Piasi chepe cantayare, Yango, Tenganjo, Megan, Chondaima, Lumiolare, Tangaro, Uetri Yane, Ashin Camiraru, Nita in the Rento Nijababi. Then, Menel Chona, Madena, my Yolare, Chola Rogero, Shima, Carpentara, do you are the Carpentara, do you? Then the Anavani Carpentara, so you are in a detail with you. ကိုနော်ဒီရှင်းရစီတဲ့ဥစ္စာလေးရှင်းပြီးတော့ကိုယ့်ရဲ့တပါးစာတနည်းအားစာလေးပေါ့နော်ရှင်းပြီးတော့အလုပ်ပဲဝင်ပြီးတော့နေလိုက်တာပါဘူးလေကိုမိခင်ကြောင့်ပြန်ပြီးတော့ရောက်တဲ့အတွက်လည်းဝင်တာပါတယ်တန်ကလှူရှားမှုအတွင်း2003ခုစက်တင်ဘာလ23ရက်နေ့ညက ဥဧတရိယတို့ကိုဖန်စီသွားခဲ့တာပါဥစဉ်ဘွယ်ဥဧတရိယပါဒါပေမဲ့ဒီတော်လိုင်းကြီးမှာပေါက်ဖွာလာတဲ့နာမည်ကတော့ဥစဉ်ရဲ့ဒေတာဝေယစာတိမျိုးဆွဲပြုပြီးတော့ဥစဉ်ချောင်းချောင်းလိုပဲခေါ်ကြတော့ဘူးတော့လူတော်တော်များများကဥစဉ်ချောင်းချောင်းဆိုမှာပဲတည်တော့တယ်အဲ့ဒီဥဧတရိယဆိုတော့ဘွယ်ကိုမသိတဲ့လူကများပါတယ်ဥစဉ်ဟိုကတော့အရင်တော့ကဝင်ထွက်နေတဲ့တခါကြီးခမားတွေလေ ဟိုဟာဒီမှာအများအားဝင်ထွက်သွားလာပြီးတော့နေစည်းခြင်းနဲ့အရင်မှဖြူဖြူတဲ့ပို့ထားတဲ့လူနာတွေလေအဲ့ဒီလူနာတွေကိုလည်းဒီမှာပြန်ပြီးတော့ခေါ်ပြီးတော့လေစောင့်ရှောက်ရေးမှာဦးဇင်းတို့တရတအားပါဝင်ခြင်းပါတယ်နောက်ဦးဇင်းတို့အခုလိုအခက်အခဲကြုံတွေ့နေတဲ့အချိန်မှာတချို့တခါတကမာတွေကကြားကြားချင်းပဲရောက်လာပြီးတော့ဒီပစ္စည်းလေးပါးကိုပေါ့နော်လှူဒါန်းကြပါတယ်အဲ့တော့အလုံးအခုလိုမျိုးပူကြီးတဲ့အတွက
Trin tong, neat high nijabi me. Chong I ha, lo min piaci can't hire it at way. A simma be jabau. Haye, me machine on the Magao, Tao Yi Dong Shiu, Gugu, Yedanguli, the Buwe, Jujarari, your Imakuri, the Kari, the Pano Miao, Boba, Dwajin machine, Dwalu Miao, Lima Kakaro, Dorogu, Jonduyaba, the good Kari, the Gamaria, Labu, Shambilu, Wood Jordan, Yazali, Chao, the way she were, Divoma. When we were younger, Haribunanuli, Visilia, Apollo, Policy Generali, Erotania, Chavo, Machine, Pony, Ne, Mighty Charlie, Alun, Kinani. January Sanga, the Ningani Nima Suyen, Lumia Domulare, Megan Siaro, U in Nakaha, Mingalado, Lizago, Pianle, Yoshi Domulama Pipare, General Mount Duba. Who's in you, Pianbulo, Juala, Jin Jawingua? Megan Sarro Yi, Megan Sarro Yi, so Megan Sarro Yi, Megan Sarro Yi,